ဘိုက်ကာလို့ပြောလိုက်ရင်လူတိုင်းစိတ်ကူးရဲမှာပေါ်လာတာကဒီလိုခတ်မိုက်မိုက်ပေါ့ဒါပေမဲ့တကယ်လက်တွေ့ဘဝမှာဟုတ်ကဲ့လားကြာဟင်ပစ္စည်းရောက်ကြတော့မယ်အေးပါဟာငါအချိန်မီပို့လိုက်မယ်ဟေးခလီကြောင့်တော့ဘုံမလို့လေဟိုဘက်ရောက်မှသေတော့ရောက်လိုက်အောင်မယ်ကြောင်းတော့မလို့ဗျနေရလူတွေအတွက်တော့မော်တော်ဆိုင်ကယ်တစ်စီးအောင်အလုပ်တွေပြီးဖို့လိုရာရောက်ဖို့သွားဖို့လာဖို့မဖြစ်မနေလိုအပ်ချက်ပါသူတို့တွေရမှာတကယ်ဘိုက်ကာကြီးဆိုင်ကယ်ဟီးရိုးတွေပါပဲဘိုက်ကာရိုင်းရဲ့နေ့စဉ်ဘဝမှာအမြဲတူရှိနေမဲ့ PTT Max Flex အရေးအသွေးမြင့်ဆိုင်ကယ်ချောစီမဲရုံတွေစစ်ဆေးရင်ကနေရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တချို့ COVID-19 ရောဂါကူးစက်ခံရပြီးရက်ကျေးကော်မရှင်အဖွဲ့ဝင်2ဦးကွယ်လွန်သွားတာရှိတယ်လို့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌကပြောပါတယ်ဒီသတင်းကိုတော့စုံမအောင်ပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းတွင်မှာ2020ထွေထွေရွေးကောက်ပွဲအတွက်အိမ်နံရရောက်ကြိုတင်ပေးကောက်ယူတာရွေးကောက်ပွဲနေ့မှာမဲရုံတွေစစ်ဆေးရာကနေရန်ကုန်တိုင်းကရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တချို့နဲ့ရဲကြီးကော်မရှင်အဖွဲ့ဝင်တွေကိုဗစ် -19 ရောဂါကူးစက်ခံနေရပါတယ်။လက်ရှိမှာတော့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တို့ရောဂါကူးစက်ခံထားရတာကြောင့်တိုင်းဥက္ကဋ္ဌအပါအဝင်တိုင်းကော်မရှင်အဖွဲ့ဝင်တို့လည်းဟိုတယ်နဲ့နေအိမ်တွေမှာကွာရန်တင်းဝင်နေရတယ်လို့ဆိုပါတယ်။ရန်ကုန်တိုင်းမှာရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်9ဦးလောက်ရောဂါကူးစက်ခံနေရပြီးရောဂါခံရှိတဲ့ရဲကြီးကော်မရှင်အဖွဲ့ဝင်2ဦးလည်းရောဂါကူးစက်မှုကြောင့်သေဆုံးတာရှိတယ်လို့တိုင်းကော်မရှင်အဖွဲ့ကဥက္ကဋ္ဌကပြောပါတယ်။contact person เนี่ยก็อกลงโหสวัสดิ์ตาบริสวัสดิ์ก็ยาวกว่าขึ้นเนาะ negative ขึ้นยาวกว่า negative เนี่ยยาวขึ้นมาแล้วก็ตัวปีชื่อได้ดูขึ้นด้วย phone quality hotel quality หมดเลยยาว positive ขึ้นมาติดสูงๆว่าอีกพอป่าวคือประชาชนอย่าสัจจะได้แล้วเนี่ยก็แต่มาอีกคนทานาแล้วคุณยาวกว่า contact ก็ขึ้นยาวกว่าบางมารอสูงๆว่าไม่ขึ้นยาวดีกว่าเยอะกว่าการที่ไปดูส่งเงินส่งมาหมดเลยเยอะที่อ่ะเราส่งเงินส่งมาแล้วยาวတော့အကရှိတယ်။တင်းခိုင်ရလို့တော့ရှိမှာပေါ့လေ positive ဖြစ်ပါရဲ့။ရန်ကုန်မြောက်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ရုံးမှာတော့ခရိုင်ဥက္ကဋ္ဌရွေးကောက်ပွဲအရာရှိခရိုင်ဖွဲ့ဝင်တွေပါဝင်သူတို့ရဲ့မိသားစုတွေပါရောဂါကူးစက်ခံနေရပြီးခရိုင်တောင်ခံအဖြစ်တောင်းယူထားတဲ့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်ဖွဲ့ဝင်နှစ်လေရောဂါကူးစက်ခံရတာပါ။လက်ရှိမှာတော့ရက်ကွက်ကော်မရှင်ဖွဲ့ဝင်တွေလည်းရောဂါကူးစက်ခံရသလိုတိုင်းကော်မရှင်ရုံးကိုစည်ရင်လာစစ်ပေးတဲ့စင်းစစ်ရုံးကစင်းစစ်မှုပါရောဂါကူးစက်ခံရတယ်လို့အင်အားစင်တာမှာကုသမှုခံယူနေတဲ့တိုင်းကော်မရှင်ဖွဲ့ဝင်နှစ်ဦးစမ်းမြင့်အောင်ကပြောပါတယ်ကျွန်တော်တို့အဲ့မြောက်ပိုင်းခရိုင်ကျွန်တော်တာဝန်ကဆိုတော့လေမြောက်ပိုင်းခရိုင်ကကျွန်တော်တို့ခရိုင်ဥက္ကဋ္ဌရောသူ့မိမသူ့သမီးနောက်တော့ခရိုင်ဖွဲ့ဝင်နေအားလုံးကပြည်ညားတယ်ခင်ဗျာဆိုတော့ကျွန်တော်ကြည့်ရတာအဲ့မှာဆိုတော့သူတို့နဲ့ရွေးကောက်ပွဲမှာမကြည့်တွေ့လို့မရဘူးပေါ့နော်ဒီပြည်ရနေပဲကျွန်တော်တို့အဲ့လိုဖြစ်ခဲ့လို့ဖြစ်နေခင်ဗျာဒီမှာတွေ့တာတောင်ဥက္ကလာကညနေကော်မရှင်တရားတင်တဲ့သူကနှုတ်ဆက်လို့လေအဲသူလည်းဒီမှာစင်ရစင်တာမှာရောက်နေတွေ့တယ်ဆိုင်မျိုးနဲ့စက်သုံးရောက်ွက်မှာတော့အသက်60နဲ့အထက်အသက်ကြီးသူတွေကိုအိန္ဒိယရောက်ကြိုတင်ပေးကောက်ယူမှုတွေကြောင့်ရောဂါကော်မရှင်ဖွဲ့ဝင်တချို့နဲ့မဲရုံတာဝန်ယူရတဲ့ယာယီမှုလမ်းမှုတွေရောဂါကူးစက်ခံရတာရှိတယ်လို့ ARD ကုသရေးစင်တာရောက်နေတဲ့ရောဂါကော်မရှင်ဖွဲ့ဝင်တို့ကပြောပါတယ်ကျွန်တော်တို့ဖွင့်နေမှာဖွင့်ပြီးတော့တော့3-4ယောက်လမ်းမှုတွေရိုင်းမှုတွေတော့ခါရီကယူစီတက်ခွဲရင်ရက်ကြီးတွေပေါ့ဗျာနော်ရက်ကြီးယူစီတွေအဲတယောက်ပြီးတယောက်ပြီးတယောက်ထိရအောင်ရတယ်ဒါပေမဲ့ယူစီကဘာမှလုပ်ပြရတော့မရှိဘူးခဲ့အရင်ကခုပြီးတော့ကျွန်တော်ဝန်ထမ်းတွေတွေ့ရတော့ဗျာရွေးကောက်ပွဲနဲ့ပတ်သက်လို့မဲယုတ်စစ်စေးတာတွေနဲ့ရွေးကောက်ပွဲဆိုင်ရာကိစ္စတွေလုပ်တဲ့အခါမှာလူချင်းရှောင်လို့မရတာတွေကြောင့်ယောဂကုသခံရတာဖြစ်နိုင်ပြီးမဲယုံတို့ချို့မှာတော့ mask နဲ့ face shield တွေကိုမဲယုံထွက်မှာပေးတဲ့စီမံခန့်ခွဲမှုလဲတွေတွေ့ရတယ်လို့တိုင်းကော်မရှင်အဖွဲ့ဝင်နဲ့ဦးစမ်းမြင့်အောင်ကပြောပါတယ်မြန်မာနိုင်ငံမှာနိုဝင်ဘာလ5ရက်နေ့ညထုတ်ပြန်ချက်အရ COVID-19 တည်ပြုလူနာပေါင်း 68,000 ကျော်ရှိပြီးသေဆုံးသူ 1,589 ဦးရှိပါတယ်ကျွန်တော်ကစုမှုအောင်ပါ